မင်္ဂလာပါဒီနေ့ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ sampling တွေလုပ်တဲ့အခါမှာပေါ့နော်ဟိုလွယ်ကူကူနဲ့လုပ်လို့ရတဲ့ဒီ plugin လေးတခုကျွန်တော်ပြောင်းမယ်ဗျာเนาะအဲ့ဒါလေးကဗာလေးလဲဆိုတော့အခုကျွန်တော်တို့ဒီမှာမြင်နေရတယ်เนาะ serato sample လေးပဲဖြစ်ပါတယ်ခင်ဗျအဲ့တော့အရင်ဆုံးကျွန်တော်စမ်းပြမယ်ပေါ့နော်စမ်းပြမယ်ဆိုတော့အခုဒီလို serato sample ကိုခေါ်လိုက်လို့ရှိရင်ဒီလိုကြမယ်အဲ့ဒီမှာကိုကြိုက်တဲ့ကိုလှုပ်ချင်တဲ့ဒီ wave file ကိုပေါ့နော်ဆွဲထည့်လို့ရမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီမှာ music loop play တခုကျွန်တော်စမ်းပြီးတော့ကျွန်တော်ထည့်ပြမယ်နောက်ဒါလေးကိုပဲကျွန်တော်ဆွဲထည့်လိုက်မယ်โอเคအဲ့လိုရလာပြီဆိုလို့ရှိရင်လည်းသူ့မှာပေါ့နော်ကျွန်တော်အဆင်ပြေတဲ့ဟာပေါ့နော်ကျွန်တော်ကြိုက်တဲ့ဟာလေးတွေဗာလေးတွေရှိတယ်ဆိုလို့ရှိရင်သူကပထမဆုံးအနေနဲ့ကတော့သူက tempo ကျွန်တော်ဒီ project tempo ကိုသူ sync လုပ်ပြီးတယ်ဒီ wave file ပေါ့နော် wave file ကကြည့်မယ်ဆို original tempo ကနော်သူဒီမှာလည်းသူ့မှာသူပြတယ်နော်ဆိုတော့ key က E နော် original tempo 99.38ပေါ့နော်ဒီမှာဒါကတော့သူဒီမှာရေးတဲ့ဟာ E 100 bpm ပေါ့နော် okay ပြီးသွားလို့ရှိရင်သူဒီမှာ100ပေါ့နော်ထားရပါတော့သူ့ရဲ့ original ကျွန်တော်ဒီ loop က100ဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့ project က130သူကဒီမှာ130မှာပဲကျွန်တော်တို့သူ sync လုပ်ပေးတယ်ကျွန်တော် sync နှိပ်ထားတယ်ဆိုလို့ရှိရင်သူကဒီသူ project သူ့ရဲ့ဒီ loop က130မှာပဲ quality ကျနေမှာပဲနော်တကယ်လို့ sync မနှိပ်ထားဘူးဆိုလို့ရှိရင်တော့သူ့ original tempo နဲ့ပဲသွားမှာပေါ့နော်အဲ့တော့ကျွန်တော်ကခက်စစ်တွေဟိုဘက်မှာဘောတော့ဒီ tempo ကိုက်အောင်လို့လိုက်ပြီးတော့ trade route ကြီးမမတွေလုံးဆရာမလို့ပဲနဲ့ဒီမှာကျွန်တော် sync လေးနေတာနဲ့ကျွန်တော်တို့ project tempo နဲ့ကိုက်သွားမယ်တကယ်လို့မှအဲ့လိုမဟုတ်ဘူးကိုဖက်နေကိုကလီးကျင်တယ်ဆိုလို့ရှိရင်ဒီမှာနော် do rate short လေးပါညာရွှေချောင်းလုပ်လို့ရမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ project tempo နဲ့ကျွန်တော် sync လုပ်ထားနောက်တစ်ခုကအဆင်ပြေတဲ့ဟာတောင်းတစ်ခုကပါလဲဆိုလို့ရှိရင်ဒီမှာကျွန်တော် key chain လို့ရတယ်သူ original key က E မလို့ခြင်းဘူး E key ကိုမကြိုက်ဘူးပေါ့နော် E key ကိုမကြိုက်ဘူးတခြား key ပြောင်းကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီမှာနော်မကျွန်တော်စီထားလိုက်မယ်နော်စီထားလိုက်တာ ਨੇ okay သူက key C ကိုရောက်သွားမယ်နော်ငါ C ကိုပြောင်းပြီးတော့ C မဟုတ်ကြိုက်တဲ့နေရာတည်းကျွန်တော်ပြောင်းလိုက်ရအဲ့တော့ကျွန်တော် key ရေးတယ်နော်လောလောဆယ်ကျွန်တော်တို့ဒီမှာချိန်လို့ရမှာဖြစ်ပါတယ်ခင်ဗျโอเคအဲ့ဒီပြီးသွားလို့ရှိရင်ကျွန်တော်နောက်တစ်ခုကဗာပြောချင်လဲဆိုတော့ကျွန်တော်ဒီမှာကျွန်တော်တို့ slide လုပ်မယ်ပေါ့နော်။ slide လုပ်မယ်ဆိုလို့ရှိရင်လည်းကိုယ့်ဘက်နဲ့ကို slide လုပ်လည်းရတယ်။ဥပမာကိုယ့်ဘက်ကို slide လုပ်ချင်တယ်ဆိုတော့ကိုလုပ်ချင်တဲ့နေရာကိုဗာနော် slide ဘာညာပေါ့နော်ထားရပါလို့လုပ်လို့ရတယ်။တကယ်လို့ကိုယ့်ဘက်နဲ့ကို slide မလုပ်ဘူးသူလုပ်ပြီး auto slide လုပ်ချင်တယ်ဆိုလို့ရှိရင်ကြောက်မှာပေါ့နော်။ဒီကမှာသူ function လေးရှိရင်အဲ့မှာကျွန်တော်တို့ set slicer ဆိုရရတယ် okay slide လုပ်ပြီးသွားလို့ရှိရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနော်ဒီလိုရတယ်အဲ့တော့ကိုယ့်ရဲ့ back မှာကိုယ့်ရဲ့ controller မှာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ့်ရဲ့ typing keyboard မှာပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီတီးကျင်တယ်ပေါ့နော်တီးတဲ့အခါကျလို့ရှိရင်ကိုလက်နဲ့ကိုက်အောင်လို့ဆိုလို့ရှိရင်လည်းကျွန်တော်ဒီဟာကို drag and drop လုပ်ပြီးတော့ဆွဲထည့်လို့ရတယ်ဥပမာကျွန်တော်ပုံမှန်အပြင်ပေါ့နော်ကျွန်တော်လည်းအဆင်ပြေဟာမျိုးပါဆိုရင်နော်ဒီလိုအဆင်ပြေနော်ဒီအောက်ကဟာတွေကကျွန်တော်ထပ်ပြီးတော့မရွှေ့ပြတော့ဘူးနော်ဒီလေးခုပဲကျွန်တော်ရွှေ့ပြမယ်အဲကျွန်တော်တို့အဆင်ပြေဟာလေးဖြစ်တယ်အဲ့တော့နော်အဲ့လိုမျိုးပေါ့နော်အဲ့လိုလုပ်လို့ရမယ်နောက်တစ်ခုကဘာလုပ်လို့ရမလဲဆိုတော့ကျွန်တော်တို့က slide လုပ်ထားတဲ့ဟာတွေတစ်ခုချင်းစီကိုကျွန်တော်တို့က attack တွေ release တွေ filter တွေလုပ်လို့ရမယ် level တွေလည်းချိန်လို့ရမယ်နော်အဲ့တော့ဒါကတော့အသေးစိတ် detail ပေါ့နော်မိတ်ဆွေတို့လုပ်ချင်တဲ့ဟာအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒီ attack release တွေနော်အစားရှိသဖြင့်အသေးစိတ်ကျွန်တော်တို့ချိန်လို့ရမယ်เนาะ filter တွေလုပ်လို့ရမယ်เนาะ low pass high pass တွေပေါ့နော်ရမယ်เนาะ level တွေကျွန်တော်တို့ပြန်ချိန်လို့ရမယ်เนาะနောက်တစ်ခုကဘာလုပ်လို့ရသေးလဲဆိုတော့ဒီတစ်ခုတည်းကိုပဲဥပမာကျွန်တော်ဒီတုံးပေါ့နော်ဒီတုံးကိုပဲဒီ wave တုံးကိုပဲကျွန်တော်တို့က key ချိန်လို့ရမယ်เนาะ shift လုပ်လို့ရမယ်ဥပမာကျွန်တော်1 cm တုံးချကြည့်တိတာသွားအောင်ကျွန်တော်တန်းလောက်လေးချပြမယ်ကျန်တဲ့ဟာတွေကသူကျွန်တော်ဒီအပေါ်မှာပြောင်းထားတယ်ဒီ key အတိုင်းပဲသွားမယ်နော်အဲ့လိုပဲတစ်ခုချင်းစီကျွန်တော်ဒီမှာလိုက်ပြီးတော့ကျွန်တော် create တဲ့ key ကိုပြန်ပြီးတော့ကျွန်တော်ရွှေ့လို့ရမယ်ဒီဘက်မှာလည်း time stretch တွေလည်းလုပ်လို့ရမယ်ဖြစ်ပါတယ်နော်ဥပမာကျွန်တော်နှစ်စားတင်ကြည့်မယ်
နော် okay အဲ့လိုလုပ်လို့ရမယ်ပြီးသွားလို့ရှိရင်နောက်တစ်ခုကဘာလုပ်လို့ရမလဲဆိုလို့ရှိရင်သူခုနကပြောသလိုပေါ့နော်ကျွန်တော်ဒီကိုကြိုက်တဲ့ဟာတစ်ခုတည်းကိုပဲကျွန်တော် reverse ပြောင်းလို့ရမယ် reverse အဲ့တော့ဒီအခုကျွန်တော်ဒီအနီတုံးလေးဟာကိုပဲကျွန်တော် reverse လုပ်တာတယ်ကျန်တဲ့ဟာတွေအကုန်လုံးကနော်ကျန်တဲ့ဟာတွေအကုန်လုံးကပုံမှန်တိုင်းပဲတကယ်လို့အကုန်လုံးကို reverse လုပ်ချင်လည်းရတယ် select all နှိပ်ပြီးတော့ကျွန်တော် reverse လုပ်လိုက်မယ်ဆိုလို့ရှိရင်အကုန်လုံးကနော်ဟိုဘယ်လိုပြောမလဲ reverse ဖြစ်သွားလိုက်မယ်ဟုတ်နော်အဲ့လိုမျိုးလေးနေလုပ်လို့ရမယ်တီးတဲ့အခါကျလို့ရှိရင်ကျွန်တော်ဒီလိုပဲ live record ဖန်ပြီးတော့ပဲတီးချင်တီး piano roll ထဲမှာပဲသွားပြီးတော့တီးချင်တီးကျွန်တော်တို့ကတီးလို့ရမှာဖြစ်ပါတယ်နော်ပြီးသွားလို့ရှိရင်နောက်တစ်ခုကကျွန်တော်ပြောချင်တာနောက်တစ်ခုကကျတော့ဥပမာကျွန်တော်ကဒါအခုသူပေးတဲ့ sample တွေကိုပဲကျွန်တော်နော်ဖြတ်တယ်တောက်တယ်ဘာညာလုပ်တယ်ပေါ့အဲ့လိုမဟုတ်ဘူးဥပမာကျရင်ပါဒီအပြာလေးဒီ note လေးကိုပဲကျွန်တော်တို့တစ်လုံးနဲ့ယူပြီးအဲ့ကောင်အဲ့ notes ကိုပဲ do re mi fa so la ဒီအစရှိသဖြင့်ပေါ့နော်ကျွန်တော်ဒီ notes တွေရေးချင်တယ်ဆိုလို့ရှိရင်ရတယ်အဲ့တော့ကိုကဗာဒီမှာထားရပါဒီကောင်ကိုပဲကျွန်တော်စမ်းပြမယ်အဲ့ကောင်လေးကိုကျွန်တော် select ပေးလိုက်မယ်ပေးပြီးရင်မှာ keyboard ပုံလေးရှိနော် keyboard ပုံလေးကျွန်တော်နှိပ်လိုက်လို့ရှိရင်ဥပမာကျွန်တော် piano roll နဲ့သွားရေးပြမယ်အဲ့လိုမျိုးကျွန်တော်တို့ဒီပုံမှာသွားပြီးတော့ကျွန်တော်တို့ကိုကြိုက်တဲ့အတန်လေးတွေပေါ့နော်ဖြတ်တောက်ပြီးတော့ကျွန်တော်ဒီမှာနော်ကိုကြိုက်တဲ့ notes တွေသွားပြီးတော့ရေးလို့ရမယ် okay chord တွေရေးခြင်းတယ်ဗျာအဲ့ note ကိုပဲကျွန်တော် chord ရေးခြင်းတယ်ဆိုရင်အခုကျွန်တော်ကြည့်လိုက်နော်အတန်ပဲထွက်တယ်အဲ့လိုမဟုတ်ဘူးကျွန်တော်က chord အတန်ပဲ chord ဆိုတာဒီ3တန်ဆို3တန်ပေါ့နော်ထွက်ခြင်းစမှာ mono နဲ့ poly မှာကျွန်တော်သွားရေးပေးလို့ရမယ် mono နဲ့ poly မှာသွားရေးလိုက်လို့ရှိရင်ဒီမှာအခုနော်အဲ့တော့ထွက်လာနိုင်မယ်နော် okay အဲ့လိုမျိုးလေးကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်အခုပြောခဲ့တဲ့ serato symbol လေးပါ